ဤသို့လင်23ကားသာတို့ဖြင့်မတ္တိမတ္တိမိဖုရားသည်ဟိမွန်တဝါတိနိဝိယာဟိမွန်တမှာသူနေဘူးခဲ့သလိုဣတကာဟိကာဓာဤမြ23ကားသာတို့ဖြင့်ဟိမွန်တတော်ကိုဝန်နေသည်ဖွင့်ဆိုဖွင့်ွယ်ခဲ့လေပြီလို့ဤတွင်အထကထာယောပါဠိတော်ရောဟိမွန်တဝန္ဒနာနိဋ္ဌိတာလို့ဟိမဝန္တာဘွဲ့ကံဤတွင်ပြီးပါတယ်ကံစမြတ်ရထားကြပါဘုန်းကြီးဝတ္တန်တရားဇတ်ကိုဟောခဲ့တာ3ကြိမ်ပြီးခဲ့ပါပြီအခန်းအားဖြင့်ဟိမဝန္တဝန္ဒနာဆိုတဲ့ဟိမဝန္တာအကြောင်းဖွဲ့ဆိုတဲ့မဒီမီမြာဖွဲ့ဆိုတဲ့အခန်းပြီးခဲ့ပါဟိမဝန္တာအကြောင်းမဒီမီမြာဘာပြုလို့သူဖွဲ့ဆိုနိုင်တယ်လဲဟိမဝန္တာသူမရောက်ဖဲနဲ့ဘယ်နဲ့လို့ဖွဲ့ဆိုနိုင်ရတယ်လဲလို့မြို့မှာလည်းပြဿနာပေါ်ရကြရပန္တိတောနာမဧကပန္လင်ကေနေဝသဗ္ဗံလောကံဇာနာတိလို့ရှိပါပန္တိတောနာမပညာရှိမြည်သည်ဧကပန္လင်ကေနေဝတင်ပလင်တခွေဒီဖြင့်ပင်သဗ္ဗံလောကံခတ်သိမ်းသောလောကကိုဇာနာတိသိနိုင်၏တဲ့ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာတင်ပလင်တခွေတဲ့နဲ့လောကကြီးရဲ့အကြောင်းအရာများကိုဒီတင်မလင်တစ်ခွေတည်းကနေပြီးတော့သိဖြစ်တယ်တဲ့ဒီအချက်ကိုသတိပြုစေခြင်းပါတယ်ဥပမာပုံမြမစာစုတော်တွေထဲမှာပြန်ကြည့်စမ်းတချို့အမျိုးသမီးအနောက်နမ်းမတော်မြာကလေးတို့ဆိုတဲ့စာစုတော်တွေရေးသားဖွဲ့နှွယ်တဲ့အခါတောပွဲတောင်ပွဲဖွဲ့ရင်အဲ့ဒီတောတောင်သူတို့ရောက်လို့မဟုတ်ဘူးရွှေနှမ်းစင်ဆက်ဆင်းသက်လာတဲ့စာပေရှိတယ်ပြီးတော့ထိုးဤစာပေတွေကိုအမိရပြီးတော့သူတို့ကိုယ်တိုင်တော်တဲ့တောင်တဲ့ကိုရောက်ပြီးသကဲ့သို့စာများဖွဲ့ထားရတာအဲ့ဒီလိုပါပဲတဲ့မဒီမီဗျာဟိမဝန္တာအကြောင်းဖွဲ့လွယ်တဲ့နေရာမှာမဒီမီဗျာကိုယ်တိုင်ကဟိမဝန္တာမရောက်ဘူးပေမဲ့လို့ရွှေနှမ်းစင်ဆက်ဆင်းသက်ပြီးတော့လာတဲ့ဟိမဝန္တာအကြောင်းအရာစာတော်ဒီဆိုတာရှိနေပါတယ်အဲ့ဒီလိုရှိနေလို့တကြောင်ဒီတောတောင်ရဲ့အကြောင်းကိုပညာရှိများအနေနဲ့စဉ်းစားကြည့်ရင်တောထဲမှာဘာရှိတယ်ဘယ်လိုသာရမယ်ဆိုတာဟာပညာရှိများဟာတင်မလင်တခွေတဲ့နဲ့လောကအကြောင်းကောင်းကောင်းသိပါအဲ့ဒါကြောင့်မဒီမိဖုရားဟာလည်းပဲအကသာဝိမဟာသာဝိကာခေါ်တဲ့တကယ်ခိဗ္ဗဗိညအင်မတန်လင်းလင်းမြန်မြန်မညံရတဲ့နေရာမှာဣတတက်ရတဲ့ဘွယ်တူအချီးကျူးခံရမယ်ခြေရီမကြီးရဲ့အလောင်းမှာလည်းပဲနောက်ဆုံးပါရမီဖြည့်တဲ့ဘဝအင်မတန်ရင့်တန်တဲ့အခြေအနေကရောက်နေပါပြီဒါကြောင့်ဒီဟိမဝန္တာဘွယ်တွေလောက်တော့မဒီမီဗျာအနေနဲ့မခဲရင်ဘူးလို့ဒီလိုယုံကြည်တဲ့တရားဆွဲမြဲထားပြီးတော့ယုံမှတန်တရားပယ်ရှားနိုင်ကြပါစေဘုန်းကြီးကနေ့ဟောဖို့ကဒါနကံဆိုတဲ့အဲ့ဒီအခန်းကစပြီးတော့ဟောဖို့ဖြစ်ပါ3ကြိမ်ဟောပြီးတဲ့တရားကိုပြန်ကြည့်လိုက်လို့ရှိရင်ဝတ္တန်တရားမင်းတရားကမဒီမိဖုရားထံသွားပြီးတော့အကြောင်းကျိုးပြောလို့မဒီမိဖုရားကဟိမဝန္တာဖွဲ့များနဲ့တော်တဲ့ရောက်လို့ရှိရင်တိုင်းတော်ပြည်တော်တွေကိုမေ့ပြောက်ပြီးနေတော်မူပါလိမ့်မဖုရားဆိုတဲ့
ခိမွန်တာဘွဲ့နဲ့အလောင်းတော်ရဲ့စိတ်ကိုနှစ်သိမ့်စေတဲ့အချိန်ကတော်တော်လေးမိုးချုပ်သွားပါပြီတဲ့အဲ့ဒီလိုအလောင်းတော်မင်းသားနဲ့မဒီမိဖုရားတို့စကားအချီအချပြောဆိုနေကြတဲ့အချိန်မှာမေတော်ကြီးဖြစ်တဲ့ဖုဒ္ဓတိမိဖုရားကြီးကဗုဒ္ဓသမေကတုကသာသနံကတံမေငါဤဗုဒ္ဓသာသာတော်ဝတ္တန္တရာမင်းဤအထံသို့ကတုကသာသနံအလွန်စက္ခာနာမချမ်းသာတဲ့တည်င်းစကားသည်ကတံသွားရောက်ခဲ့လေပြီငါသားထံနာမချမ်းသာစေရအလွန်စက္ခာတဲ့တည်င်းစကားတော်ဖြင့်ရောက်လောက်ပြီတဲ့ကိနုခောကရောတိဘယ်လူများငါသားပြုရှာပါလိမ့်ဂန္ဓဝါသွားရောက်၍ဇာနိကာမိသိအောင်ငါကစုံစမ်းပြီလို့မေတော်ဖုဒ္ဓတိမိဖုရားကြီးစိတ်အကြံအစီဖြစ်ပြီးတော့ညမှာပဲယထာပေါင်းကျုပ်ဖြစ်အလောင်းတော်ဝတ္တန္တရာမင်းရဲ့စံတော်မူရာနန်းအိမ်ကသွားနန်းအိမ်ရောက်တဲ့အခါကျတော့အလောင်းတော်ဝတ္တန္တရာမင်းနဲ့မဒီမိဖုရားတို့အပြန်အလှန်ပြောဆိုကြတဲ့စကားသံကိုကြားရင်မိမေတော်ဖုဒ္ဓတိမိဖုရားကြီးပင်ကိုအနေနဲ့မရက်တည်နိုင်မဲ့သီးစွာငိုကြွေးပြီတဲ့အလွန်သနာပေါ်ရဲ့ငိုကြွေးတဲ့အကြောင်းကိုမြတ်စွာဘုရားကဘုရားဖြစ်တဲ့အခါမှာပြန်ပြီးတော့ဟောပါဧသံလာလပိတံသုဒ္ဓဝပုဒ္ဓသာသူနိသာယသကလုဏံပရိထေဝေတိရာဇာပုဒ္ဓိယသတိနိဘေခဝေယဟန်တော်များအိုချေသာတို့ပုဒ္ဓသာသသာတော်ဝတ္တန္တရာမင်းတရားဤ၎င်းသူနိသာယသာချွေးမာတော်မတိမိဖုရားဤ၎င်းဒေသံထုသာတော်ချွေးမာတော်မင်းနဖောတို့ဤလာလပိတံအပြန်အလှန်ပြောဆိုတဲ့စကားကိုသုတ္တဝါကြားရသောကြောင့်ယတတိနိများသောအချမ်းအယံရှိပေသောရာဇဗုဒ္ဓိမတ္တမင်းဤသမီးဖြစ်တဲ့ဖုဒ္ဓတိမိဖုရားသည်ကရုဏံသနာဇပွေသောငိုကြွေးခြင်းကိုပရိဒေဝေသိဆိုရင်ပူဆွေးငိုကြွေးခဲ့လေပြီသားနဲ့ချွေးမတော်မင်းအဖော်တို့အပြန်လန်ပြောကြတဲ့စကားကြားစိတ်မချမ်းသာပဲနဲ့အလွန်တနာပွဲကောင်းသောငိုကြွေးခြင်းဖြင့်ဖုဒ္ဓတိမိဖုရားကြီးငိုကြွေးပြီတဲ့ဘယ်လိုငိုကြွေးတုံးဆိုတော့သေယောဝိသံငေခာယိတံပပါဒာပပတိယဟံရေစုယပိဇမေယဟံကတမဝတ္တန္တရံဗုဒ္ဓံပပဇင်တိအာဒုသကံမေငါတိဝိသံဝစိတ်ကိုခာယိတံခေသအတိရှိသောသေယောချီးမွမ်းအပ်မြတ်လှပါပေ၏ဩငါအဖို့ရအစိတ်စားတာကမြတ်ပါသေးတယ်တဲ့အဟံငါတိပပါတာကံပါပြမပပတိယံခုံချပေအောင်ကြားရတဲ့စကားနာမချမ်းသာတော့ငါကဘာပြတ်ကနေပြီးခုံချတွေ့မယ်အဟံငါတိရိစုယာကျိုးဖြင့်ပိဇဖွဲ့၍မင်းယံစုတိပြကြွေငါသေးပေအံကတမပဲကြောင့်အဒုသကံအပြစ်မရှိတဲ့ဝတ္တန္တရငါဤသာတော်ဝတ္တန္တရာမင်းတရားကိုရထတိုင်းတော်ပြည်တော်မှဘဘဇင်တိနှင်ထုတ်ကြကုန်ပြီသနည်းဒီလိုသာဆိုရင်ဖြင့်
ngã xây sai à đã gặp nhát đi ngã đi cả ba gia cả không trả bị đó mẹ ngã chú ruột trả bị đó mẹ mà đã bị đi vào Isayakam dana bade yasa yogam amisare Puzi dam bade rajuhi yatadinam kiti mandan yatadinam Kandama wuzandaram bodham baba zendi adudagam Isayakam bedin dungam phekam yaudam yauditano Dana badin dana badiဖြစ်ပါပေထတော့အလူဒါနပေးတဲ့နေရာမှာဒါနဒါသာလို့တစ်မျိုးရှိဒါနသဟာယလို့တစ်မျိုးရှိဒါနသာမိလို့တစ်မျိုးရှိဒါနဒါသဆိုတာမိမိသုံးစွဲတာအောက်ယုံညံ့တာဒီပိကံဆွန့်ပြဲလှူဒန်းနေရင်အဲ့ဒီအလှူဒါနမျိုးကိုဒါနဒါသလို့ခေါ်တဲ့ဒါနသဟာယဆိုတာမိမိစားသုံးပြီးနဲ့အမြဒါနဝတ္ထုများကိုပေးလူနေတာမျိုးကိုဒီဒါနမျိုးကိုဒါနသဟာယလို့ခေါ်တယ်ဒါနသာမိဆိုတာမိမိသုံးစွဲသည်တဲ့မွန်မြတ်သောအရာကိုအကောင်းဆုံးရွေးချယ်ပြီးလှူတဲ့အလှူမျိုးကိုဒါနသာမိလို့ခေါ်တဲ့အခုဘုဒ္ဓတိမိဖုရားကြီးပြောနေတာကဝတ္တန်တရားကိုဒါနပတိဆိုပြီးတော့ဒါနသာမိအလှူမျိုးကိုလှူတန်းလေးရှိတော့ယာစာယောကံအလှူကံပုဂ္ဂိုလ်တို့တောင်းခံခြင်းမှာလျောကံသိမြတ်လှစွာသောအမေစရိဝန်တိုးပြီးခြင်းအလင်းမရှိပေထတော့ပတိရာဇူဟိတိုင်းတပါမင်းအများတို့သည်ပူဇီတံလေးငါကိုရောပူဇော်အပေထသောကိတ္တိမန္တံကြောစောတရင်နှင့်ပြည်စုံပေထသောရတ္တိနံများသောအချမ်းရံရှိပေထသောအဒုသကံအပြစ်လုံးဝမရှိသောဗုဒ္ဓံငါဤသာတော်ဖြစ်သောဝတ္တန္တရံဝတ္တန္တရားမင်းတရားကိုကသမဘေကြောင့်ပပစဉ်ဒီတိုင်းတော်ပြည်တော်မှနှင်ထုတ်ကြကုန်ပြီသနည်းမကြည်နှလုံးလို့ဘယ်နဲ့လဲတဲ့ဘေဒင်သုံးကံဖက်ကန်းရောက်တမ်းရောက်တဲ့သားပါအလှူဒါနပေးတဲ့နေရာဒါနသာမိမြောက်အောင်လှူတဲ့သားပါတဲ့အလှူကံပုဂ္ဂိုလ်တွေအပေါ်မှာမျက်နှာတော်ချိုလွန်းလို့အလှူကံပုဂ္ဂိုလ်တွေကတောင်းခံဝတ်တဲ့ပုဂ္ဂိုလ်ပါတဲ့မစ္စရိယဆိုတဲ့တရားလုံးဝမရှိတဲ့ငါသားကိုတစ်ဖက်သောမင်းတို့အမြဲတည်းစေအပူဇော်ခံနေရတယ်ပြောစောတဲ့နဲ့ပြည်စုံတယ်အချွေးအယံဖွာဘက်တော်ပေါင်းမှတ်ချောက်ကောင်းနဲ့ပြည်စုံတယ်ဤမြလောက်ဂုံအင်္ဂါနဲ့ပြည်စုံပြီးတော့ဘာမှအပြစ်မရှိတဲ့ငါသာဝတ္တန်တရားကိုဘာကြောင့်တိုင်းပြည်ကနှင်ထုတ်ကြရသလဲမာတာပိတိပရံဇန္တုံကုလေစိဋ္ဌာပစာယိကံကတမဝတ္တံတရံဗုဒ္ဓံပပဇင်တိအာဓုတကံမာတာပိတိပရံမိဘနှစ်ပါးကိုလှုပ်ကျွေးမွေးမြူတပ်ပေထသောဇန္တုံဇန္တုခေါ်ဆိုအပ်သောကုလေမိမိတို့ဤအမျိုး၌စိဋ္ဌာပစာယိကံအသက်ကြီးသူတို့ကိုယူသည်လေးနာတပ်ပေထသောအဒုတကံလုံးဝအပြစ်မရှိသောဝတ္တန္တရံဗုဒ္ဓံငါဤသာဝတ္တန္တရားမင်းတရားကိုကတ္တမဘေကြောင့်ပပဇင်တိတိုင်းတော်ပြည်တော်မှာနှင်ထုတ်ကြကုန်ပြီသနည်းမကြီးနှလုံးလို့မေတော်မိဖုရားကြီးကဒီဂါထာနဲ့တမျိုးငိုလိုက်တယ်
Rinyo Hidan Devi Hidan Yadinam Dakinam Hidan Hidan Sabata Ratata Katama Vatsandaram Bodham Baba Zindi Adudagam Rinyo Pishimi Hidan Asi Abuapse on your sound the Bitano Devi Hidan Medo Mivia Asi Abuagole your sound the Bitano Nyadinam Sui Mudu Ilagam the Kinam Mixuidu Ilagam Hidan Asi Abuapse on your sound the Bitano Labata Ratata Bibi Dine the Dine Long E Hidan Asi Abuapse on your sound the Bitano Adu the Gang Lungwa Abimashido Watandaram Bodhanga Izado Watandia Mindiago Kazama Bejam Baba Zindi Daindo Gido Man Tojago Miganilo Watandia Mindia Nandoma Iliga Tapit The Nabo and Wujui Gido Chuima Neba Minabago Kahina Camelo Mindia Tanwa Bido A John Ju Popia Leo Tau Me Lado Ne Chuimado Nita Sige Camelo Chita Binzi Mini Saya Shuinando Doa Shuinando Yokde Suyeme Pota di Mivia Giga Mimi Nyamjinya Shidala Maduni wa Baladani Amba wa Badida Sama Ewan Hidadi Tiratam Rata Baba Zayandi Dam Maduni wa Baladani Amba wa Badida Sama Ewan Hidadi Tiratam Kazama Baba Zayandi Dam Deva Samudina Shimbenzi Menya Yata Yatama Jinya Wazandaram Wazandia Mindiago Baba Zindi Tiwi Daino Gido Man Tojago E Dainu Giradu Masim Sabene Wazandia Mindiago Thank you, my Ninto Jade at the Barchin, Nangale Lusuro, Dakama Tudu. What Zandia Mindiago, thank you, my Ninto Chin, who do a Janja. They then busy me. Ratam, Bibi Dine the Dine Lonely. Balada need Yagong with you, Dragono. Maduni wa Bia on a Sudo Gedo Lagao Biagong ni Biandualu She and Dia on Yida Jayan Duto Man Night Luzanga you Masabi Wula Sama Badidam Yedo Jado Amba wa the Yebido Gedo Lagao De then Gazim Iratam Dainangandi Hit the deep ship on me. Duga la night. Naga la deck. Duga lungaga yene. Then yet be we done the dine of Jedo me. Hanzo Nikina Badowa Banaladami Anudagi Abawi do Amisi Ego Raza Wuhayadi. Raza Kamudina Ashemenya Anudagi Yemeshido Banala Damain Jiang Naiwa Beka Angenai Yemeshide Ange Bekadema Nikina Bado Atang Kong Yuni do Hando Iwa Henda Mingedo Don't do Yadi Amisi Woodlandera I Puabedo Bong a Macho Londoga Aba Wido Sunji Adishido Ego de Yauti di Wuhen Yadi Bembang Yabi Lemi Nata Woodandia Puabedo a Macho Londoga
တို့သခင်ကိုတိုင်းတော်ပြီးတော့မှနှင်းထုတ်လေခြင်းဆိုပြီးတော့သင်သိမ့်စီမင်းကိုအမတ်6000ကစွန့်ပစ်ကြလိမ့်မယ်အဲ့ဒီလိုစွန့်ပစ်ပြီးဆိုရင်ရေမရှိတဲ့အိုင်ငယ်ပက်ကားထဲမှာအတောင်မရှိတဲ့ဟင်းသာအိုကြီးပင်ပန်းနွမ်းနေတယ်လို့သင်မင်းတရားပင်ပန်းနွမ်းနေရပါလိမ့်မယ်တန်တံပြုမိမဟာရာဇအထောတိမာဥပိ္ပစကမာနံပိဝိနံဝဆနာပပစေတိအာဒုတကံတန်တံပြုမိမဟာရာဇအထောတိမာဥပိ္ပစကမာနံပိဝိနံဝဆနာပပစေတိအာဒုတကံမဟာရာဇမြတ်သောမင်းကြီးတံတတမထို့ကြောင့်တံသင်္မင်းရာကိုပြုမိတောင်းပန်စကားငါလျှောက်ထားလိုပါ၏အမတ်6000စွန့်ပြည့်ရင်အရှင်မင်းကြီးတယောက်တည်းပင်ပန်းနွမ်းနေတော်မူရမှာကြောင့်သင်္မင်းတရားကိုကျွန်ုပ်တောင်းပန်စကားပြောကြားခြင်းပါတယ်တဲ့သင်္မင်းတရားအားအထောကောင်းတဲ့အကျိုးဒီမှာဥပိ္ပစကလွန်၍မသွားပါလင်မာဥပိ္ပစကလွန်၍မသွားပါစေလင်ပိဝိနံပိဝိတိုင်သူဘိုလ်လူအပေါင်းတို့ဤဝဆနာလျောက်ဆိုတဲ့စကားကြောင့်အဒုသကံအပြစ်မရှိသောနန္ထိုငါသာဝတ္တံတရားကိုရထတိုင်းနိုင်ငံမှမာပပစေတိနှင်ထုတ်တော်မမူပါလင်ပိဝိတိုင်းလူတွေပြောတာနဲ့အပြစ်မရှိတဲ့ငါသားကိုတိုင်းတော်ပြည်တော်ကမနှင်ထုတ်ပါနဲ့လို့တိုက်ရိုက်ကြီးမိဖုရားကြီးကတောင်းပန်တော့သိဉ္စီမင်းကြီးကဘာပြန်ပြောလဲဆိုတော့ဓမ္မတာပစီတိန်ကုံမိပိဝိနံဝိနယံဒဇံပပစီမိသကံဗုဒ္ဓံပါဏာပိယတရောဟိမေဓမ္မတာပစီတိန်ကုံမိပိဝိနံဝိနယံဒဇံပပစီမိသကံဗုဒ္ဓံပါဏာပိယတရောဟိမေဒေဝိဩဖုဒ္ဓတိမိဝေယအဟံကိဉ္စီမိရှိသောငါမင်းတရားသည်ပိဝိနံပိဝိတိုင်သူဘိုလ်လူအပေါင်းတို့ဤတဇံအောင်လံသကွန်အောင်လံတကွန်သဖွယ်ဖြစ်သောငါသာဝတ္တံတရားကိုဝိနည်းယံတော်ဆုံးမသောအာတိုင်းပြည်မှနှင်ထုတ်သည်ဖြစ်၍ဓမ္မတာပိဝိတိုင်ဝယ်ရှိမင်းတို့အစဉ်အဆက်ဆင်းသက်လာတဲ့ကျင့်ဝတ်တရားကိုအပစီတိန်လေးနာယူသိမှုကိုဂုံမိငါပြုပါ၏ငါသာပိဝိတိုင်လူဘိုလ်လူတို့ရဲ့တကွန်အောင်လံတပွဲဖြစ်တဲ့ငါသားကိုဆုံးမသောအနေအားဖြင့်တိုင်းကြီးမှနှင်ထုတ်တဲ့ငါဟာတဲ့ပိဝိတိုင်းမှာဘိုးစဉ်ပေါင်းဆက်ရာဇဝံအစဉ်အဆက်ဆင်းသက်လာတဲ့တရားကိုကျင့်ထုံးတရားကိုငါယူသည်မှုပြုပါတယ်တဲ့ယူသည်မှုပြုလို့သောကြောင့်ငါသားကိုနှင်ထုတ်ရမှာဖြစ်ပါတယ်တဲ့ဗျာတတ္တမထို့ကြောင့်သကံဗုဒ္ဓမိမိရဲ့ယနေ့သီကြသာယရနာကိုပပစေမိမနှင်ထုတ်လို့ပဲလေတိုင်းတော်ပြည်တော်မှနှင်ထုတ်ရပါအံရှိမှန်ဤဧသောထိုဝတ္တန်တရားမင်းတရားငါဤသာကိုပါဏာငါဤအသက်ထက်ပိယတရောအထုသဖြင့်ချစ်ခင်လေးမြတ်နှစ်သက်အပ်ပါဤရှင်မိဖုရားလို့ငါသာဝတ္တန်တရားကိုငါအသက်ထက်မြတ်နူးပါတယ်တဲ့ငါအသက်ထက်ချစ်ခင်ပါတယ်ဒါပြီးမယ်လို့ပိဝိတိုင်းမှာရာဇဝံအစဉ်အဆက်ဆင်းသက်လာတဲ့လိုက်နာကျင့်သုံးရမယ်တိုင်းကပြည်သူတို့ရဲ့
အလိုကိုမင်းဆိုတာမဆန့်ကျင်ရဘူးတဲ့မဆန့်ကျင်ရမယ်မင်းတို့လိုက်နာကျင့်သုံးရမယ်တရားကိုငါယူသည်လေးနာသမှုလိုက်နာခြင်းပြုရပါမယ်ဒါမချစ်လို့မဟုတ်ဘူးအဲ့ဒီတော့မိဖုရားကြီးတောင်းပန်တော်လည်းပဲသိစီမင်းကြီးကသားတော်ကိုနှင်ထုတ်ဖို့ဆိုတဲ့အမိန့်တော်ပြန်ပြီးတော့ရုပ်သိမ်းမဲ့အချက်ဟာဘယ်လိုနည်းနဲ့မှမပေါ်တော့ပုဂ္ဂတိမိဖုရားကြီးအပြင်းအထန်ငိုကြွေးတော်မယ်ဒီကနောက်မိဖုရားကြီးငိုကြွေးကမ်းပါယတပုဂ္ဂေတဇဂာနိကဏိကာရဝပုပ္ပိတာယာယံဓမ္မနုယာယံတိသုစေကောဝကမိတ္တိဂဏိဗမာပြည်မှာသောကရောက်တဲ့အခါငိုတယ်ဆိုတဲ့ဒီတဟိဟိဆိုတဲ့ဒီငိုသံတရားအနဲ့အဓိပ္ပာယ်ပါဘူးအခုဖုဒ္ဓတိမိဖုရားကြီးတို့ငိုတာဟာတကယ်အနဲ့အဓိပ္ပာယ်ပါပြီးတော့ဂါထာနဲ့ညင်ညင်ညောင်းညောင်းငိုတာယန္တာပုပ္ပေတဇဂာနိကဏိကာရကဏိကာရဝပုပ္ပိတာယာယံတမနုယာယံတိသုစေကောဝကမိတ္တိယတ္တအကျင်ငါသာဝတ္တံတရားမင်းတရားဤဘုဂ္ဂေရှိအခါ၌တဇဂာနိအောင်လံတကွန်ဖြာတို့သည်ပုပ္ပိတာပွင့်၍နေကုန်သောကဏိကာရဝမဟာလီကာဘန္ဓုကဲ့သို့ယာယံတံရှိကားသွားတဲ့ငါသားတို့အနုယာယံတိအစဉ်တဆိုင်နောက်ကလိုက်ကုန်၏ဥယျင်တော်ကစားသွားတဲ့ငါသားနောက်ကိုရှိအခါကဆိုရင်တကွန်ပြားတွေဟာတဲ့မဟာလီကာပန်ဒီပွင့်နေတယ်လို့ပဲတဲ့အောင်လံတကွန်တွေကလည်းပဲအဝါသုံးပုံရပါတယ်သူကမဟာလီကာပန်ဒီပွင့်နေတယ်လို့ပဲတကွန်ပြားတွေတဝေးဝေးနဲ့ဥယျင်တော်ကစားသွားတဲ့ငါသားနောက်ကိုတကောက်ကောက်လိုက်ကြကုန်၏သောထုငါသားဝတ္တန်တရားသည်ဣဇယခုမှာတော့ဧကောဝတယောက်တိဖြစ်၍သာလင်ဂမိတတိဟိမွန်တာတောအယတ်တို့သွားရကြည်တော်မူတကားအခုတော့ငါသားတယောက်တည်းတော့သွားရတော့မှာပါလားယန္တာပုပ္ပေတဇဂာနိကဏိကာရဝနာနိဝယာယန္တမနုယာယံတိသုစေကောဝကမိတတိယန္တာချင်းကသဝတ္တန်တရားမင်းတရားဤပုပ္ပေရှိအခါတုန်းကတဇဂာနိတကွန်ပြားတို့သည်ကဏိကာရဝနာနိဝမဟာလီကာပန္တောတို့ကဲ့သို့ယာယံတံဥယျင်တော်ကစားသွားလေသောငါသားနောက်သို့အနုယာယံဒီအစဉ်တစိုက်လိုက်ပါကြကုန်၏ဣဇယခုမှာတော့သောထုငါသာဝတ္တံတရားသည်ဧကောဝအဖို့မပါတကူဒီဖြစ်၍သာလင်ဂမိတတိဟိမွန်သာအယတ်တို့သွားရှာရလိမ့်တည်းတဂါထာနဲ့ငိုပြယတပုပ္ပေအနိကာနိကဏိကာရဝပုပ္ပိတာယာယံတမနုယာယံတိသုစေကောဝကမိတတိယတအကျင်ငါသာဝတ္တန်တရားဤပုပ္ပေရှိအခါတုန်းကအနိကာနိစင်တမြင့်တယထာတတုသည်ပုပ္ပိတာပွင့်ကုန်သောကဏိကာရဝမဟာလီကာပန္တုကဲ့သို့ယာယံ